မြန်မာသမိုင်းလို့ပြောလိုက်ရင်လေအများစုကဇလန်ကပုတ်တေးကိုပဲပြင်းပြင်းတက်ကြတယ်ဒါပေမဲ့တကယ်တမ်းတော့အဲ့လိုမဟုတ်ဘူးဗျမြန်မာသမိုင်းဆိုတာတယောက်နဲ့တယောက်အမြင်မတူတဲ့တခါလေမှလုံးဝကိုစန့်ကျင်ဘက်ဖြစ်နေတဲ့ဇလန်ပေါင်းစုံဖောင်းထားရဲ့အစုအဝေးကြီးတစ်ခုပါကဲဒီတော့အဲ့ဒီရှုပ်ထွေးလာတဲ့သမိုင်းရဲ့အလွာတွေကိုတလွာချင်းစီအတူတူဖွာကြည့်ကြရအောင်အဲ့ဒီတော့အတိကမြေခွန်းတခုထွက်လာပြီအဲ့ဒါဘာလဲဆိုတော့မြန်မာသမိုင်းဟာဘာကြောင့်ဒီလောက်တောင်အရင်ပွားစားပြီးဖြစ်နေရတယ်လဲဟုတ်တယ်ဒီမြေခွန်းကတော်တော်ရေးကြီးရဲ့ဒီအဖြစ်ကိုရှာဖို့ကျွန်တော်တို့အတိတ်ကိုတစ်ချက်ပြန်လဲကြည့်ဖို့လိုလာပါပြီဥပမာတစ်ခုလောက်ပြောပြမယ်အနော်ထာမင်းကိုပဲကြည့်လိုက်ရအောင်ဗမာတွေရဲ့အမြင်မှာတော့ तू ကပထမမြန်မာနိုင်ငံတော်ကိုစီလုံညီညွတ်အောင်လုပ်ခဲ့တဲ့သူရဲကောင်းရရင်တပါးပေါ့ဒါပေမဲ့မွန်လူမျိုးတွေရဲ့ရှုထောင့်ကနေကြည့်လိုက်တဲ့အခါမှာတော့သူတို့ရဲ့မျိုးတော်ကိုတက်ခိုက်ဖျက်ဆီးပြီးဘီရင်ကိုဖမ်းခေါ်သွားတဲ့ကျူးကျော်သူတယောက်ဖြစ်နေပြန်ရောတွေ့လားလူတယောက်တည်းကိုပဲရှုထောင့်တစ်ခုကနေကြည့်လိုက်တာနဲ့သမိုင်းကဘလောက်တောင်ကွဲပြားတော့လဲဆိုတာချက်ချင်းမြင်နိုင်ပါတယ်ကောင်းပြီဒီလိုတယောက်နဲ့တယောက်မတူညီတဲ့အမြင်တွေကဘယ်ကနေဘလို့စလာခဲ့တာလဲအဲ့ဒါကိုနားလည်ဖို့ဆိုရင်လေတို့အတိတ်ကိုတို့လေးနောက်ပြန်ဆွတ်ပြီးကြည့်ရတော့မယ်ဟိုကိုလိုနီခေတ်မတိုင်ခင်ကတည်းကဒီမြေပေါ်မှာဇလန်ပေါင်းများစွာအတူရှင်တွေရှိနေကြတာပါဒီမြေပုံကိုတစ်ချက်ကြည့်လိုက်ပါမြန်မာနိုင်ငံရဲ့ပထဝီဝင်အနေထားကိုကဆုံးလည်နေတာမြေပြန့်လွင်မြင်တွေရှိတယ်လို့တတော်တွေနဲ့ထူထပ်နေတဲ့တောင်တန်းကြီးတွေလည်းရှိတယ်အဲ့ဒီတော့ဒီလိုမတူကွဲပြားတဲ့မြေမျက်နှာတွင်မြင်တွေပေါ်မှာမတူကွဲပြားတဲ့လူမျိုးစုတွေနေထိုင်ခဲ့ကြတာကအတိတ်ကြောင့်မဆန်းဘူးရောအရေးကြီးတာကလူမျိုးစုတစ်ခုစီမှာသူတို့မှနဲ့ကိုပိုင်ဇက်လန်းတွေကိုပိုင်တမိုင်းတွေရှိခဲ့ကြတယ်ဆိုတာပါပဲဟုတ်ပါတယ်လူမျိုးစုတိုင်းမှာသူတို့ဘယ်ကနေဆင်းသက်လာတယ်သူတို့ဟာဘယ်သူတွေလဲဆိုတာကိုရှင်းပြတဲ့ကိုပိုင်မူလဇမြစ်တန်တာတွေရှိကြတယ်ဒီဇလိုင်းတွေကခလေးတွေကိုပြောပြတဲ့ပုံမြင်တွေတက်တက်မဟုတ်ဘူးเนาะဒါတွေကသူတို့ရဲ့တမိုင်းသူတို့ရဲ့ကိုယ်ရင်းလက္ခဏာကိုတိဆောက်ထားတဲ့အခြေခံအုံမြစ်တွေဖြစ်ပါတယ်ဥပမာမွန်လူမျိုးလေးရဲ့ဒန်တက်ရီကိုအကြည့်အောင်သူတို့ဇလန်းထဲမှာလေတခါကဘောဒမြတ်စွာဘုရားကြွလာတော့ရေလွှမ်းနေတဲ့မြေကွက်လက်လေးတစ်ခုမှာဟင်သားဖို့တကောင်ကဟင်သားမတစ်ကောင်ရဲ့ကြောပေါ်မှာနားနေတာကိုမြင်ခဲ့တယ်။အဲ့ဒီမှာဘုရားရှင်ကဒီနေရာမှာနောက်တစ်ချိန်ကြီးကျယ်ခမ်းနားတဲ့မျိုးတော်ကြီးတစ်ခုပေါ်ထုံးလာမယ်လို့ဖြာလိုက်တော့ပေးခဲ့တယ်လို့ဆိုပါတယ်။အဲ့ဒီဟင်သားငတ်ဟာဒီနေ့မွန်လူမျိုးတွေရဲ့ယဉ်ကျေးမှုနဲ့ကုဋ္ဌနာလက္ခဏာအတွက်အင်တန်အရေးပါတဲ့အမတာတစ်ခုဖြစ်နေတော့မှာပဲ။အဲ့ဒါမွန်နေတွေမဟုတ်သေးဘူး။ကရင်လူမျိုးတွေမှာလည်းသူတို့ရဲ့ဂရိထားရပြီးတော့ကိုရှာဖို့တဲဒီရှိနေတဲ့မြစ်ကိုဖျက်ကိုးခဲ့တာတဲ့ဇလန်းရှိတယ်။ချင်းလူမျိုးတွေကြတော့သူတို့ရဲ့ဘိုးဘေးတွေဟာမြေကြီးတွေကနေကိုပေါ်ထွက်လာခဲ့တာလို့ယုံကြည်ကြပြန်အောင်ပြောချင်တာကလူမျိုးစုတိုင်းမှာသူတို့ရဲ့ကိုယ်ပိုင်မူလအစကိုယ်ပိုင်ဇလန်းတွေရှိခဲ့ကြတယ်ဆိုတာပါပဲ။ကဲဒီလောက်မတူကွဲပြားတဲ့လူမျိုးစုတွေဘယ်လိုမျိုးအတူတူကနေတိုင်ခဲ့ကြတယ်လဲ။အဲ့ဒါကိုနားလည်ဖို့ဆိုရင်မန္တလာစနစ်ဆိုတာကိုသိဖို့လိုလာပြီ။အဲ့ဒီခတုံးကနိုင်ငံဆိုတာအခုခေတ်လိုမြေပုံပေါ်မှာမြင်းသားပြီးနေနေမိအတိအကျသတ်မှတ်ခါတာမျိုးမဟုတ်ဘူး။အာနာဆိုတာကဖင်းတစ်ပါးရဲ့သောဆာလွှမ်းမိုးနဲ့ဆန်းအပေါ်မှာပဲမူတည်တယ်ဆိုတော့အာနာဆက်ကရေလိုင်းလိုပဲကျဲလိုက်ဂျုံလိုက်ဖြစ်နေတာပေါ့ဒါကြောင့်တခါလေနေမျိုးတွေကထပ်နေတာပြီးလူတယောက်ထက်ကဖင်တပတ်ကိုအခွန်ဆက်ရတာမျိုးတော့ရှိနိုင်တယ်ဒီလိုပြောင်းလဲဖြစ်လွယ်ရှိတဲ့စနစ်ဟာနောက်ပိုင်းရောက်လာမဲ့ British တွေနဲ့တိကျခံပါတဲ့နေနေမိစနစ်နဲ့ဆိုရင်လုံဝါကိုကဘာနဲ့ချီပြီးကွာသွားတာဒါပဲဒီလိုပြောင်းလဲပြင်းလွယ်ရှိတဲ့အာနာစနစ်တွေကြားတဲ့ကနေပဲတဖြည်းဖြည်းနဲ့သောစာအာနာပေါ်ရီးမာတဲ့ empire ကြီးတွေပေါ်ထုံလာခဲ့ပါတယ်အဲ့ဒီခေတ်ကတော့အောင်နိုင်ခြင်းတွေယဉ်ကျေးမှုတွေပေါင်းဆက်သွားခြင်းတွေရဲ့ခေလို့ပြောလို့ရပါတယ်။နှစ်ပေါင်းထောင်နဲ့ချီတဲ့ကာလအတွင်းမှာပေါ့အစိုးပိုင်းပြူမြို့ဖြာနိုင်ငံတွေကနေစပြီးပကံတောင်ငူနောက်ဆုံးကုန်းပေါင်အင်ပါယာအထိအင်အားကြီးနိုင်ငံတော်တွေတစ်ခုပြီးတစ်ခုထွန်းကားလာလိုက်ပြန်ပြီးပြတ်တုံးသွားလိုက်နေပေါ့။ဒါတနည်းပြောရရင်စင်ဆက်မပြတ်ဖြစ်နေတဲ့အောင်နိုင်ခြင်းနဲ့ပြန်လဲစုစည်းခြင်းတွေရဲ့တန်တရားတစ်ခုလိုပါပဲ။အဲ့ဒီအထက်မှာအထင်ရှားဆုံးကတော့ပကံအင်ပါယာပေါ့ဒီပုံတွေကအတိုင်းပဲတချင်ကဖျားဖထိုးပေါင်းတောင်းနေချီပြီးရှိခဲ့တဲ့ဒီလွင်းပြင်ကြီးကပထမဆုံးဗမာအင်ပါယာရဲ့အာဏာဘလောက်ကြီးမားတဲ့ယဉ်ကျေးမှုဩဇာဘလောက်လှမိုးတဲ့ဆိုတာကိုဒီနေ့ထိသက်သေပြနေတော့မှာပဲဒါပေမဲ့စိတ်ဝင်စားစရာကောင်းတာတစ်ခုရှိတယ်အောင်နိုင်ခြင်းဆိုတာကဖြက်စီးခြင်းတစ်ခုတည်းနဲ့အဆုံးမသက်သွားဘူးအနော်ရထမင်းကမွန်ဒိုရဲ့မျိုးတော်ထထုံကိုတိမ့်ပိုက်ခဲ့တာမှန်ပေမဲ့သူကမွန်ဒိုရဲ့အမှုပညာစာပေပြောက်အရေးကြီးဆုံးဖြစ်တဲ့ထေရဝါဒဗုဒ္ဓဘာသာကိုပကံပီကြီးစီကိုပြန်ယူဆောင်လာခဲ့တယ်ဆိုတော့ဒါဟာအောင်နိုင်ခြင်းကနေတဆင့်ယဉ်ကျေးမှုတွေပေါင်းဆက်သွားတဲ့အကောင်းဆုံးဥပမာတစ်ခုပါပဲဒါပေမဲ့လေဒီသားတွင်အင်အားပြိုင်ဆိုင်မှုတွေရဲ့တန်တရားကထာဝရတော့မတည်မြဲဟဲပါဘူး1900စုရောက်လာတဲ့အခါမှာတော့ကမ္ဘာတစ်ဖက်ချမ်းကနေအင်အားကြီးအင်ပါယာအသစ်တစ်ခုရောက်လာပြီးရှိသမျှအရာအလုံးကိုလာပြီးပြောင်းလဲပေးခဲ့တော့တာပါပဲဟုတ်ပါတယ်တစ်ဖက်မှာတော့အရှိတောင်အာရှမှာသူခေတ်ထုခါကအင်အားကြီးခဲ့တဲ့ကုန်းပေါင်မဲဆက်ရဲ့မြန်မာပြည်ရဲ့နိုင်ငံတော်
နောက်တစ်ဖက်မှာကြတော့စမှုဒေါ်လာရဲ့အင်အားကိုအပြည့်အဝကြောထောင်းနောက်ခံပြုထားတဲ့ British Empire ဒီလိုမတူညီတဲ့ကမ္ဘာတစ်ခုထိတ်တိုက်တွေ့ဆုံတဲ့အခါမှာတော့မလွဲမရှောင်တာတဲ့ပဋိပက္ခတွေကြီးကိုဥတီတွားခဲ့တာတော့ပေါ့ ပရိပက္ခကစစ်မြေပြင်မှာတင်ဖြစ်ခဲ့တာမဟုတ်ဘူးယဉ်ကျေးမှုရလဲတော်တော်လေးကိုထိတ်တိုက်တွေ့ခဲ့ကြတယ်ဥက္ကမာနမဲကြီးဖက်နှက်ဖြတ်သမားလိုမျိုးပေါ့မြန်မာပြည်ရဲ့ရှေ့တော်မောက်ကိုဝင်တဲ့အခါဖက်နှက်ချွတ်ပြီးမှဝင်ရတဲ့ဒီလေးကကျွန်တော်တို့တက်တော့ယူတေးမှုပြတာလေဒါပေမဲ့ British တန်တမားနဲ့တက်ကြတော့ဒါအောက်ကျရာရောက်တယ်ဂွန်တစ်ခကြားတယ်လို့ယူဆခဲ့ကြတယ်ဒီလိုအတွေးဖေးလို့ထင်ရတဲ့နားလည်မှုလွဲမှားမှုလေးတွေနဲ့ပဲနိုင်ငံခြားကဆက်ဆံရေးကိုဒီသေးပဲအစိတ်ထားဖြစ်စေခဲ့တာပါ အဲ့ဒီနောက်ဆက်တွဲကတော့စစ်ပွဲ၃ကြိမ်ပါပဲ1824ခုနှစ်ပထမစစ်ပွဲမှာကိုင်းရိုးတန်းဒေသတွေကိုဆုံးရှုံးခဲ့ရတယ်1850နဲ့ဒုတိယစစ်ပွဲမှာတော့အော့မြန်မာပြည်တစ်ခုလုံးပါသွားရောနောက်ဆုံး1885ခုနှစ်မှာတော့မြို့တော်မန္တလေးကျဆုံးပြီးဒီပေါ်မင်းပါတော်မူခဲ့ရတဲ့နဲ့အတူမြန်မာချုပ်ချာအာဏာလုံးဝအဆုံးသတ်သွားခဲ့ရပါတယ် British တွေကနေမြေကိုသိမ်းမဲ့ယုံပဲလောက်ခဲ့တာမဟုတ်ဘူးသူတို့ကဒီမြေရဲ့လူမှုဖွဲ့စည်းပုံအခုလုံးကိုပါပြန်လဲပုံဖော်ခဲ့အဲ့ဒီအချက်ကပဲကျွန်တော်တို့အစမှမေးခဲ့တဲ့တမိုင်းကဘာကြောင့်ဒီလောက်အငင်းပွားစရာဖြစ်နေရတယ်လဲဆိုတဲ့မေးခွန်းနဲ့အဖြေစီကိုတဲ့တဲ့မမဥတီသွားစေတော့မှာပါအဖြေကတော့ခွေးကြအုပ်ချုပ်ရေးမူဝါဒပါပဲ သူတို့လုပ်ခဲ့တာကနိုင်မန်းကိုအပိုင်းတစ်ပိုင်းပိုင်းပြီးအုပ်ချုပ်ခဲ့တာပဲစီးပွားရေးအရေးပါတဲ့မြေပြောင်းလွင်ပြည်တွေကိုဘာမှ proper လို့ခေါ်တဲ့ဗမာပြည်မှာအဖြစ်သူတို့ကိုယ်တိုင်တိုက်ရိုက်အုပ်ချုပ်တယ်တောင်တန်းဒေသတွေကိုတော့ frontier area ဆိုပြီးတတ်မှတ်ပြီးဒေသခံအကြီးအကဲတွေကနေအဆင့်တွဲဝိုက်အုပ်ချုပ်ခဲ့တယ်ဒီလိုခွဲခြားလိုက်တာကအုပ်ချုပ်ရေးလွယ်ကူဟုဆိုတဲ့အကြောင်းပြချက်ထက်လူမျိုးစုတွေကြားမှာတက်ရွှတ်တွဲခွဲဟုရွေးချယ်ကပူကြီးမာခဲ့ပါတယ် အဲ့ဒီမူဝါဒရဲ့နောက်ဆက်တွဲဆိုကြတွေကတော်တော်လေးနဲ့ဆိုင်ခဲ့တယ်ဘာဒီလာလဲဆိုတော့တချင်ကပြောင်းလဲပြင်းလွယ်ရှိခဲ့တဲ့လူမျိုးစုဆိုင်ရာအမတ်တညာတွေကတင်းမခက်ခဲလာတယ်ဗမာအများစုရှိတဲ့မြေပြနဲ့တိုင်းရင်းသားတွေရှိတဲ့တောင်တန်းတွေကြားမှာစိတ်ပိုင်းဆိုင်ရာအရာရောရုပ်ပိုင်းဆိုင်ရာအရာပါကွာဟမှုတွေကြီးကြီးမားဖြစ်လာစေခဲ့တယ်အဲ့ဒီထဲမှာအစိုးဆုံးကပါလဲဆိုတော့ဗမာတွေရဲ့ပုံကံမှုတွေကိုနှိမ်နှင်းဖို့အတွက်ကရင်ကချင်ချင်းလိုတိုင်းရင်းသားလူနည်းစုတွေကိုသူတို့ရဲ့ကိုလိုနီစစ်တပ်ထဲမှာအဓိကအတုံးပြခဲ့တာပဲဒါဒီနေ့အထီတောင်မကြက်တဲ့သမိုင်းတန်ရာတွေရဲ့မျိုးစေ့ကိုတဲတဲမမချခဲ့တာနဲ့အတူတူပါပဲ အဲ့ဒီကိုလိုနီခေတ်ကခြံထားခဲ့တဲ့အမွေနှစ်တွေကတမိုင်းစာအုပ်ထဲမှာပဲကျန်နေခဲ့တာမဟုတ်ဘူးဗျာအဲ့ဒါတွေအားလုံးဟာဒီနေ့ခေတ်မြန်မာနိုင်ငံရဲ့နိုင်ငံရေးလူမှုဘဝတွေအပေါ်မှာအခုထိတိုင်ရှင်သန်နေစေတရောက်မှုရှိနေစေပါပဲ ဒါပြင်ပရိစီတွေကသူတို့ရဲ့အုပ်ချုပ်ရေးရန်တရားနဲ့စီးပွားရေးလုပ်ငန်းတွေအထက်အိန္ဒိယနဲ့ကျုံနိုင်ငံတွေကနေရွှေပြောင်းအလုပ်သမားတွေအရာရှိတွေကိုအများအပြားခေါ်သွင်းလာခဲ့သေးတယ်။ဒါကရှိပြီးသားရှုပ်ထွေးနေတဲ့လူမှုခွဲစည်းပုံပေါ်ကိုနောက်ထပ်အလွှာတစ်ခုထပ်ပြီးတော့ပုံလိုက်တယ်လို့ဖြစ်သွားစေခဲ့တဲ့ အဲ့ဒီတော့အစမှာမဲခဲ့တဲ့မဲဝန်စီပေါ်ပြန်သွားကြအောင်မြန်မာသမိုင်းဟာဘာကြောင့်အငင်းပွားစရာဖြစ်နေရတာလဲအဲ့ဒီကကြောင့်ရေးကတာကိုလိုနီခေတ်ကဒီနိုင်ငံကိုအုပ်ချုပ်ရုံနဲ့မကားပဲတချင်ကအတူရင်တွဲနေထိုင်ခဲ့တဲ့ဇလန်တွေကိုတမင်တကာခွဲချမ်းစစ်ဖျားပြီးတစ်ခုနဲ့တစ်ခုစန့်ကျင်ဘက်ဖြစ်အောင်ကိုတရားဝင်ဖန်တီးခဲ့လို့ပါပဲကျွန်တော်တို့အမွေရလဲတာကတော့အစစ်စစ်အမွားမွားဖြစ်နေတဲ့သမိုင်းတွေနဲ့မဖြစ်ရှင်းရတွေ့တဲ့အမွေဆိုးတွေပါပဲ ဒီတော့နောက်ဆုံးရင်းနဲ့စဉ်းစားစရာမိခုတစ်ခုထားခဲ့ချင်ပါတယ်အဲ့ဒါကတော့ဒီလိုအစိတ်စိတ်အမွားမွားဖြစ်နေတဲ့အတိတ်ကနေပြီးတော့အားလုံးတို့ဘုံတူနေတဲ့အနာဂတ်တစ်ခုဘလို့တိဆောက်ကြမလဲဒါဒီနေ့မြန်မာနိုင်ငံရင်ဆိုင်နေရတဲ့အကြီးမားဆုံးစိန်ခေါ်မှုတွေကတစ်ခုဖြစ်တယ်လို့ကျွန်တော်တို့အားလုံးအတူတူကအပြေရှားမဲ့မိခုတစ်ခုလည်းဖြစ်ပါတယ်